ရည်ရွယ်ထားတဲ့ချောနမအကြောင်းကိုလူတွေဝိုင်းပြီးပြောပြကြတယ်တည်ငါခဏလောက်နားထိုင်လိုက်ချင်တယ်ပြောပြတဲ့သူတွေကိုမုန်းလိုက်ချင်တယ်မယုံဘူးကွယ်ကောင်းမလေးကရည်စားများတယ်လူတကာအသေးလေးလက်ပတ်ခွဲတယ်အမလေးကြောက်စရာလန့်စရာမင်းရဲ့အကြောင်းတွေပဲပြောပြတဲ့သူတွေကယူသွားပါမယ်မယုံဘူးကွယ်မိမဆိုးအစိုးလေးဘွယ်ပူချစ်တယ်ကိုအသေးခွဲသွားပါစေချစ်တယ်နဲ့မိမဆိုးစိုးလေးဘွယ်ပူချစ်တယ်ကိုအသေးခွဲသွားပါစေချစ်တယ်ပြောတဲ့မင်းရဲ့အကြောင်းကိုတကယ်လက်တွေ့သိခဲ့ရတယ်ကဘာကြီးဦးထိန်စပ်ပမာတွေ့လဲလေကွယ်မင်းတို့ကြောင့်မောင်တကယ်အသေးကွယ်ပြီးဟဲ့မိဆိုရဲ့Man